လာပါရှင်။တန်လွင်ခတ်သတင်းဌာနရဲ့တိုင်းနှင်းပြည်နယ်အသီးသီးကထင်ရှားသိထားကြသတင်းတွေကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်။ကျွန်မကတော့ရမင်းမ။ဒီနေ့မှတင်ဆက်ပေးမယ့်သတင်းတွေကတော့စကောက်စီနဲ့တရုတ်တို့ကြားစည်ရေးပူပေါင်းဆောင်ရွက်ဖို့ဆွေးနွေးခဲ့တဲ့သတင်း။တကုံမျိုးသစ်တောင်ပိုင်းကရက်ွက်အုပ်ချုပ်ရေးမှုရုံးအဝေးထိန်မိုင်းနဲ့တိုက်ခိုက်ခံရတဲ့သတင်း။မြန်မာကတရုတ်မွန်တင်သွင်းလာတဲ့စားတောက်ကုန်းတွေကိုမစားဖို့အမေရိကန်မှတိုက်တွန်းထားတဲ့သတင်း။မြန်မာရေဘေးအတွက်အမေရိကန်ကဒေါ်လာ3သန်းထပ်မံကူညီပေးတဲ့သတင်းနဲ့စစ်ကောင်စီရဲ့အပတ်စဉ်လေးစစ်မှုရန်တင်းနှံစင်ပွဲတွေပြုလုပ်ခဲ့တဲ့သတင်းဒီလိုစစ်ဝင်စားဖို့ရသတင်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်။တရုတ်နဲ့မြန်မာစစ်ကောင်စီတို့အကြားနှစ်နိုင်ငံတက်မတော်ပူးပေါင်းဆောင်ရွက်မဲ့အခြေအနေကိုဒုတိယစစ်ကောင်ဆောင်ဖြစ်တဲ့ဒုတိယဗိုလ်ချုပ်မှုကြီးစိုးဝင်နဲ့တရုတ်သံအမတ်ကြီးမစ်မာဂျာတို့အောက်တိုဘာ25ရက်ကဆွေးနွေးကြတယ်လို့စစ်ကောင်စီကသတင်းထုတ်ပြန်ပါတယ်။မနေ့ကတွေ့ဆုံမှုမှာတက်မတော်နှစ်ရက်အကြာဒီပညာသတင်းအဆက်လက်အပါအဝင်နေပယ်လိုက်ပူပေါင်းဆောင်ရွက်ဖို့ဆွေးနွေးကြတယ်လို့ဆိုပေမဲ့စစ်ကောင်စီဘက်ကအသေးစိတ်ထုတ်ပြန်ထားတာတော့မရှိသေးပါဘူး။ဒါအပြင်နေဆက်ဒေသတည်ငြိမ်ရေးနဲ့ပြည်တွင်းငြိမ်းချမ်းရေးဆိုင်ရာကိစ္စတွေလည်းဆွေးနွေးမှုမှာပါဝင်ပါတယ်။နိုင်ငံတော်ဝန်တိုက်ပွဲတွေပြင်းထန်လာပြီးစစ်ကောင်စီကလေကြောင်းထိုးစစ်တွေလုပ်နေချိန်မှာပဲတရုတ်နဲ့မြန်မာနှစ်နိုင်ငံတက်မတော်ပူပေါင်းဆောင်ရွက်မှုတွေလုပ်ဖို့စီစဉ်နေကြတာဖြစ်ပါတယ်ရှင်။တကောင်စင်းကောက်ယူရမှာပါဝင်တဲ့ရန်ကုန်တိုင်းတကုံမြို့သစ်တောင်ပိုင်း26ရက်ကွက်ကအုပ်ချုပ်ရေးမှူးရုံးကိုအောက်တိုဘာ25ရက်မနေ့ညကတိုက်ခိုက်မှုမှာပောက်ကွဲအားပြင်းထန်တဲ့အဝေးထိန်မိုင်းနဲ့တိုက်ခိုက်ခဲ့တယ်လို့ရန်ကုန် UG People Army YUPA အဖွဲ့ကထုတ်ပြန်ပါတယ်။အုပ်ချုပ်ရေးမှူးရုံးကရုံးအဖွဲ့ဝင်တွေရှိတဲ့အချိန်တိုက်ခိုက်ခဲ့တာကြောင့်တိုက်ခိုက်သေးဆုံးမှုလည်းရှိနိုင်ပြီးပျက်စီးမှုအစီအနေအသေးစိတ်ကိုတော့မသိရသေးပါဘူး။အောက်တိုဘာ17ရက်နေ့ကလည်းတကောင်စင်းကောက်ယူမှုမှာပါဝင်တဲ့မြောက်ဥက္ကလာပါမြို့နယ်တက်တလင်းစိတ်ရက်ကွက်ကအုပ်ချုပ်ရေးမှူးရုံးကိုရန်ကုန် UG People Army YUPA အဖွဲ့နဲ့မြောက်ဥက္ကလာပါပြည်သူ့ကာကွယ်ရေးတပ်ဖွဲ့နှစ်တို့ပူးပေါင်းပြီးလက်ပစ်ပုံနဲ့တိုက်ခိုက်ခဲ့ပါတယ်ရှင်။မြန်မာနိုင်ငံကတရုတ်ဝန်တင်သွင်းလာတဲ့ကြက်သားအပဝင်အသားမျိုးပါတဲ့ထုတ်ကုန်တွေကိုမစားကြဖို့ American စားသောက်ဘေးကင်းရေးနဲ့စစ်ဆေးရေးဝန်ဆောင်မှုဌာန FSIS ကအောက်တိုဘာ24ရက်မှာထပ်မံတတိပေးလိုက်ပါတယ်။ဒီတစ်ခါ FSIS ကကြေညာလိုက်တဲ့ထုတ်ကုန်တွေကဘက်စတစိတ်အမေတာဟင်စက်သားတံပေါက်မြမဘဲတွေတီမီကွိနဲ့အင်စက်တစိတ်မိုဟင်ကအနှစ်အုံနို့အနှစ်မင်းသားကြီးတစိတ်ငါ၆ထုပ်စတာတွေပါဝင်တာပါဒီထုတ်ကုန်တွေကအမေရိကန်အစားအသောက်ဘေးကင်းရေးနဲ့စစ်ဆေးဝန်ဆောင်မှုဌာနအသိအမှတ်ပြု USDA အမှတ်အသားမပါသလိုပြည်သူ့ကျန်းမာရေးသတိပေးချက်တွေလည်းမရှိဘူးလို့ဆိုထားပါတယ်ရှင်အမေရိကန်အစိုးရကမြမရေဘေးအတွက်ကန်ဒေါ်လာ3သန်းထပ်မံကူညီပေးမှဖြစ်ပြီးမြန်မာပြည်သူတွေကိုလူသားချင်းစာနာမှုအကူအညီပေးခဲ့တာပြီးခဲ့တဲ့တစ်နှစ်အတွင်းဒေါ်လာ142သန်းရှိသွားပြီလို့မြန်မာနိုင်ငံဆိုင်ရာအမေရိကန်တန်ရုံးကအောက်တိုဘာ25ရက်မှာထုတ်ပြန်ပါတယ်။လက်နက်ကင်ပရိပခါနေရဆွန့်ခွာထွက်ပြေးမှုနဲ့ကြီးထွားလာတဲ့အစားနပ်ရိက္ခာချို့တက်မှုတွေကိုရင်ဆိုင်နေရတဲ့လူအသိုင်းအဝိုင်းတွေကိုအတိတ်ကကူညီ၆ပံပေးနေတာလို့လည်းအမေရိကန်တန်ရုံးကဆိုပါတယ်။ရေဘေးသင့်ပြည်သူတွေကိုပေးမဲ့ထပ်တိုးရန်ပုံငွေဒေါ်လာ3သန်းမတိုင်ခင်ကလည်းမြန်မာနိုင်ငံအတွင်းလူသားချင်းစာနာမှုအကူအညီတွေဖြည့်ရှင်းဖို့အမေရိကန်အစိုးရကရန်ပုံငွေဒေါ်လာ48သန်းထောက်ပံ့ပေးခဲ့ပူပါတယ်ရှင်။စစ်မှုရန်ဘတ်စင်လေးတန်းစင်ပွဲတွေကိုနေပြည်တော်အပအဝင်တိုင်းစစ်ဌာနချုပ်တွေရဲ့နေပြည်တော်တန်းဆောင်တွေမှာအောက်တိုဘာ25ရက်နေ့ကကျင်းပခဲ့တယ်လို့စစ်ကောင်စီကထုတ်ပြန်ပါတယ်။ဩဂတ်5ရက်နေ့ကစတင်ဖွင့်လှစ်ခဲ့တဲ့အဲ့ဒီအပတ်စဉ်ကိုစစ်နည်းပြူဟာဘာသာရဲ့စစ်မြေပြင်အုပ်ချုပ်ရေးဘာသာရဲ့ခြေလျင်လက်နက်ငယ်ဘာသာရဲ့စစ်မြေပြင်အင်ဂျင်နီယာဘာသာရဲ့ကြံ့ခိုင်ရေးဘာသာရဲ့နဲ့စည်ရပြဘာသာရက်တွေကိုစာတွေးလက်တွေတင် जा ပေးခဲ့တယ်လို့လဲစကောင်စီကဆိုပါတယ်စကောင်စီကပြည်သူစစ်မှုရန်တင်းတန်းတွေလှဆင်ဖွင့်လာတာအောက်တိုဘာလအတွင်းမှာဆိုရင်အပတ်စဉ်6အထိရောက်ရှိလာပြီဖြစ်ပါတယ်ရှင်တန်လင်ခသတင်းဌာနရဲ့တိုင်းနယ်ပြည်နယ်အသီးသီးကထင်ရှားသိထားကြသတင်းတွေကိုထုတ်နှုတ်တင်ဆက်ပေးသွားကြတာပဲဖြစ်ပါတယ်မြန်မာနိုင်ငံသူနိုင်ငံသားအားလုံးစိတ်အီချမ်းသာခြင်းကိုယ်အီကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေရှင်